ဒီမလာစေရနေ့အကျန်းဖက်ဗမာစစ်ကောင်စီတင်ငင်းညီနောင်စစ်ပြူဟာစခန်းခြေမြန်တက်ရင်ခမရ358ကုံသွေးရေးစုံခြေလင်းတက်ရင်ခလာရ295စသည့်တက်စခန်းကုန်းများကိုကရင်အမျိုးသားလူမြောက်ရေးတက်မတော်မဟာမိတ်ပူးပေါင်းတက်များကဆက်လက်တိုက်ခိုက်နေပြီးအကျန်းဖက်ဗမာစစ်ကောင်စီဘက်ကလည်းတက်စခန်းများမကြရေးအတွက်နေချောင်းပစ်ကူများကိုဇက်တိုက်ပြုလုပ်နေသလိုလက်နက်ကြီးပစ်ကူများလည်းဇက်တိုက်နီးပါးပစ်ခတ်နေကြောင်းစစ်မြေပြင်သတင်းရင်းအမြင့်ကပြောသည်ဒါအပြင်တိုက်ပွဲဖြစ်ပွားရာနေရာများဘက်တွင်နေရဲစွန့်ခွာမှုမရှိဘဲဆက်လက်ပုံခုနေထိုင်သူအချို့ဆက်လက်နေထိုင်ကြသူများကိုဒေသတွင်လူမှုကယ်ဆယ်ရေးအဖွဲ့များမှချိတ်ဆက်ကယ်ဆယ်ရွှေ့ပြောင်းပေးနေရပြီးတိုက်ပွဲကြောင့်ထိခိုက်ဒဏ်ရာရရှိသူများအားရှာဖွေကူညီနေကြောင်းလည်းမြောက်ရီမြို့လူမှုကူညီကယ်ဆယ်ရေးလှုပ်ဆောင်နေသူများကပြောသည်ပြီးခဲ့သည့်ယနေ့ကစတင်ခဲ့သည့်နှစ်ဖက်တိုက်ပွဲအတွင်းအကျန်းဖက်ဗမာစစ်ကောင်စီ၏ခြေမြန်တက်ရင်ခမရ355နှင့်ရဲစခန်းတို့ကိုတော်လန်ရေးပူးပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ရှင်းလင်းနိုင်ခဲ့သလိုလက်ရှိတွင်စစ်ကောင်စီ၏ယူဟာကုန်းစခန်းနှင့်အရေးပါသည့်တရင်စခန်းချို့ကိုဆက်လက်တိုက်ခိုက်နေခြင်းဖြစ်သည်အကျန်းဖက်ဗမာစစ်ကောင်စီတင်ငန်းညီနောင်စစ်ဖြူဟာကုန်းနှင့်အခြေစိုက်တရင်စခန်းများတွင်ကရင်အမျိုးသားလူမြောက်ရေးတက်မတော်နှင့်နှစ်ဖက်တိုက်ပွဲဆက်လက်ဖြစ်ပွားနေသောကြောင့်အနီးဝန်းကျင်ကြီးရွာဒေသခံ3000ဝန်းကျင်မြောက်ရီမြို့ပေါ်ရှိဘုံကြီးကျောင်းများနှင့်စာတင်ကျောင်းများဘက်သို့စစ်ပေးရှောင်ခိုးလုံလာနေရကြောင်းမြောက်ရီမြို့ခံများကပြောသည်ဒီမနက်ပိုပြီးလူရှောင်လာတာများတယ်စရဲဖြူကုန်းတို့ဝေရှမ်းတို့မဲပလဲရွာဘက်တို့ကနေပါမြောက်ရီမြို့ကိုစစ်ရှောင်လာကြတယ်အခုရေဘူးအောက်ကျောင်းချောင်းစုံရက်ွက်ပတ်မှာလူ1000ဝန်းကျင်ရောက်လာပြီးမြို့ရဲကဓမရန်အောင်ကျောင်းတို့တောရကျောင်းတို့ဘက်လည်းလူတွေရှောင်လာနေတုန်းပဲအားလုံးဆို3000နီးပါးရှိမယ်ဟုမြောက်ရီမြို့ခံတဦးကပြောသည်ယခုလိုမြောက်ရီမြို့ပေါ်တို့စစ်ရှောင်လာကြသူများအားအကျန်းဖက်ဗမာစစ်ကောင်စီဌာနဆိုင်ရာများမှလာရောက်ကူညီစီစဉ်ပေးထားမျိုးမရှိဘဲမြို့ခံလူထုများဖြစ်သည့်တပိုင်တနိုင်လုပ်ငန်းရှင်များနှင့်တတိပုဂ္ဂလိကအလူရှင်များကသာကူညီဆောင်ရှောက်ပေးထားရကြောင်းလည်းစစ်ရှောင်ကူညီသူများကပြောသည်ကရင်အမျိုးသားလူမျိုးရေးတက်မတော်မဟာမိတ်ပူးပေါင်းတက်များတိုက်ခိုက်ချင်းခံနေရသည့်မြောက်ဝတီတင်ငဲညီနောင်အကျန်းဖက်ဗမာစစ်တပ်စစ်ဖြူဟာကုန်းစခန်းကိုနေချောင်းမှ၃ရက်ဆက်တိုက်ဘုံကျဲတိုက်ခိုက်ပစ်ကူပေးနေသလိုမြေပြင်မှခုခံပစ်ခတ်ရန်ဖားအန်တန်စစ်သားစစ်ကူနှင့်လက်နက်ခဲယံများရဟတ်ရင်ဖြင့်ကိုးဆောင်စစ်ကူပေးတိုက်ခိုက်နေရကြောင်းအကျန်းဖက်ဗမာစစ်တပ်နှင့်ညီဆက်သည့်တင်ငဲညီနောင်ဒေသခံများကပြောသည်ဒီနေ့ရဟတ်ရင်နှစ်စီးနှင့်ဖားအန်ကစစ်ကူနှစ်ကြိမ်လာချတဲ့ဖြူဟာကိုအခုကအကျန်းဖက်ဗမာစစ်တပ်ခမရ355356ကစစ်သားရီဗျူဟာမှာပေါင်းကူးခံနေရတဲ့အခု359ပေါ်လာရွာတံပရာရွာဘက်မှာစတိုက်ခံနေရတာလေရင်ကလိုက်ပစ်ပြီးဘုံကျဲချနေတဲ့ဗျူဟာကိုမကတ်နိုင်မဝိုင်းလာနိုင်အောင်ပတ်ချလေဒေသခံရက်ွက်တွေကိုမီးလောင်ပြီးပြောင်ရှင်းတက်ကွင်းဖြစ်အောင်လေရင်ဘုံချပြီးမီးလောင်အောင်လုပ်တာမျိုးရှိနေတယ်ခုစစ်တပ်နဲ့နီးစပ်သည့်တရင်အရင်အမြင့်ကပြောသည်ယနေ့အထိအကျန်းဖက်ဗမာစစ်တပ်ဘက်ကခြေမြန်တက်ရင်ခမရ355တင်ငန်းညီနောင်ရဲစခန်းတို့အားတိုက်ခိုက်ရှင်းလင်းနိုင်ပြီးယခုအကျန်းဖက်ဗမာစစ်တပ်ခမရ356ခမရ359တက်ရင်နှင့်စစ်ဖြူဟာစခန်းကုန်းကိုဝိုင်းပတ်ပိတ်ဆို့တိုက်ခိုက်လျက်ရှိနေကြောင်းစစ်ရေးနယ်မြေတရင်အရင်အမြင့်များပြောစကားအရသိရသည်ရဲစခန်းနဲ့355ကတော့ဝင်ရှင်းလို့ရသွားပြီးအကျန်းဖက်ဗမာစစ်တပ်လေရင်ကသူတို့တက်ရင်နေရာရဲစခန်းနေရာတွေကိုဘုံကျဲဖျက်ဆီးပစ်တယ်။ပြီးတော့ရက်ကွက်တွေတရားစခန်းရိတ်တာတွေရေတန်းစက်ယုံတွေကိုလေရင်ဘုံကျဲချတယ်။ဒီနေ့လည်းအရက်သားထိခိုက်တာဆက်ရောက်ထက်ရှိတယ်။ဇုံသားကရေတန်းစက်ယုံဘက်ကိုကြတာမှထိကုန်တဲ့ဗျူဟာကိုမကြဖို့သူတို့ကာကွယ်နေတယ်ဟုစစ်မြေပြင်နဲ့နီးစပ်သည့်တရင်ရင်မြစ်ကပြောသည်။ယခုတိုက်ပွဲဖြစ်ပွားနေသည့်3ရက်အတွင်းအကျန်းဖက်ဗမာစစ်တပ်လက်နက်ကြီးဇက်တိုက်ပစ်ခတ်နေမှုလေကြောင်းဖြင့်ပြစ်ခတ်တိုက်ခိုက်ဘုံကျဲမှုများဇက်တိုက်လှုပ်ဆောင်နေသည့်အတွက်ထိုင်းနိုင်ငံမဲဆောက်ဖို့ပရက်မဲလက်မတ်နှင့်ထားဆောင်ရဲမျိုးနယ်ထိဆက်နေသည့်နေဆက်လမ်းပိုင်းတစ်လျှောက်တွင်တော်ဝင်ထိုင်းတက်မတော်နှင့်ထိုင်းနယ်ခြားစောင့်တပ်ဖွဲ့များလုံခြုံရေးတိုးမြင့်ချထားပြီးကင်းလဲမှုများလှုပ်ဆောင်နေကြောင်းသိရှိရသည်မွန်ပြည်နယ်တစ်ခုလုံး၌တိုက်ပွဲများအချိန်မရွေးနေရာမရွေးတိုက်ပွဲများရှိလာနိုင်ကြောင်းရေးဘလူးတပ်ဖွဲ့ကအတိပေးလိုက်ပြီးပြည်သူများသတိပြုနေထိုင်သွားလာကြရန်မေတ္တာရက်ခံသည်အခုအချိန်နေဆိုရင်အသွာလာတွေပိုပြီးသတိရှိစေခြင်းနဲ့ပြီးခဲ့တဲ့ရက်ပိုင်းတွင်းကလည်းတိုက်ပွဲတွေဖြစ်တာရှိတယ်။ဇ
ကျွန်တော်တို့သတင်းမထုတ်ပြန်တာပဲရှိတယ်။အဲ့ဒီအတွက်ကြောင့်ဒီစစ်စင်ရေးကိုစစ်ကြောင်းတစ်ကြောင်းလုံးတိုင်ပင်ပြီးဆုံးဖြတ်ချက်တစ်ခုကိုအတည်ပြုလိုက်တယ်။ကျွန်တော်တို့မရက်မနာစစ်စင်ရေးတစ်ခုဖြစ်တယ်။အချိန်မရွေးနေရာမရွေးပုံစံမျိုးစုံနဲ့တိုက်ပွဲတွေဖြစ်လာနိုင်ခြေရှိနေတာမို့ပြည်သူလူထုအနေနဲ့အတွာလာသတိပြုကြပါလို့မေတ္တာရက်ခံခြင်းနဲ့ခုရေးပြည်လူဖွဲ့ကောင်းဆောင်
ยีบลูเตพวยอันนี้เพียงสิ่งเยี่ยงกูกองเทพรอมีเพียงจังมันลาดเสียด้วยเจียนยาเจ้าทุกเปลี่ยนดีทุกเปลี่ยนได้เพื่อเฉยมีเพียงนายเวตัวลาตรีผิวจ่ายเสียงเยี่ยงกันแต่ไม่ใช่ดีเสียงเยี่ยงเพียงปีปูมูเจ้ามีเพียงจังตีปีทาดียีบลูเพื่อดียีมิวเนตด้วยอาจารย์พัฒน์มาเสกองสีเต็มยาเยี่ยมยาเนอาจารย์พัฒน์เสกองสีเท่าใจมีกูยักษ์เหงาเจ้าจานีเพียงได้ไข่หมูสไตล์ลูกสองเกดีเพื่อเพียงดีและชีเรียนมิวตานิโยยสุยากาเวยวันจีธานากูเก
တွင် February လ အတွင်း အကျန်းဖက်စစ်ကောင်စီတပ်နှင့် နှစ်ဖက်တိုက်ပွဲများအတွင်း ဘုံမူကြီး ဒုဘုံမူကြီး အပါအဝင် အကျန်းဖက်စစ်ကောင်စီတပ်သား 60 ကျော်ကိုခြေမုံးတုပ်တင်နိုင်ခဲ့ကြောင်း ကရင်နီတပ်က ယနေ့အသိပေးထုတ်ပြန်သည် အဆိုပါတိုက်ပွဲများမှာ လွိုင်ကော်ရှာတော်ဘောလာခဲနှင့် ဖေကုံမြို့နယ်များတွင် ဖြစ်ပွားခဲ့ခြင်းဖြစ်က တိုက်ပွဲကာလအတွင်း အကျန်းဖက်စစ်ကောင်စီဘက်မှ ၄ချောင်းနှင့် လက်နက်ကြီးပစ်ခတ်မှုများကြောင့် ကိုဝင်ဆောင်နှင့်ကလေးငယ်များအပါအဝင် ပြည်သူ 25 ဦးထိခိုက်သေးဆုံးပြီး ပြည်သူ 42 ဦးခန့်ထိခိုက်ဒဏ်ရာရခဲ့ကြောင်း ဖော်ပြသည် ရိုင်းကော်မြို့တွင်တိုက်ပွဲမှာ အကျန်းဖက်စစ်ကောင်စီတပ်နှင့်တော်လှန်ရေးတပ်ဖွဲ့များကြား နေစုနီးပါးထိတွေ့မှုများရှိခဲ့ပြီး ထိုတိုက်ပွဲများတွင် ကရင်နီတော်လှန်ရေးတပ်မှမြို့အားဝိတ်ဆိုကာ စစ်စင်ရေးများဆက်၍ဆင်နွှဲနေပြီး အကျန်းဖက်စစ်ကောင်စီတပ်ဖွဲ့များမှာ မြို့ပေါ်အခြေစိုက်တပ်များတွင်သာဆက်၍တပ်ဆွဲထားနိုင်ကာ မြေပြင်ထောက်ပို့လမ်းကြောင်းများပြတ်တောက်၍၄ချောင်းကိုသာအားထားနေရသည့်အခြေအနေရှိကြောင်းဖော်ပြသည် အကျန်းဖက်စစ်ကောင်စီမှလွိုင်ကော်မြို့တွင်နေစုလက်နက်ကြီးများပစ်ခတ်ခဲ့သည့်အပြင်၄ချောင်းဖြင့်ဘုံကျဲခြင်း၊ကင်းထောက်လေယုံများ၊ဒရုန်းများဖြင့်ရက်ွက်များအတွင်းသို့မီးလောင်ပုံးများကျဲချခြင်းတို့ကိုနေစုနီးပါးပြုလုပ်ခဲ့၍လူထုနေအိမ်များပြားမီးလောင်ကျွမ်းခဲ့ပါသည်။ခုကရင်နီတော်လှန်ရေးတပ်ကထုတ်ပြန်သည့်အလားတူရှားတော်မြို့အတွင်းရှိစစ်ကောင်စီ၏ ကာကင်းစခန်းကုန်းများအပါအဝင်ဘျူဟာကုန်းအားထိုးစစ်ဆင်တိုက်ခိုက်ခဲ့ရာရှားတော်မြို့အားအလုံးစုံသိမ့်ပိုက်ထင်းချုံနိုင်ခဲ့သည်ဟုဖော်ပြသည်။အဆိုပါရှားတော်မြို့သိမ့်တိုက်ပွဲတွင်စစ်ကောင်စီ၏ဘုံမူကြီး၊ဒုဘုံမူကြီး၊ဘုံမူ၊ဒူရဲမှုများအပါအဝင်တပ်ဖွဲ့ဝင်၁၆၀ကျော်အား၊ခြေမုံးတုပ်တင်နိုင်ခဲ့ပြီးစစ်တုံးပန်းများနှင့်အင်းတို့၏မိသားစုဝင်အချို့အားစစ်တုံးပန်းဥပဒေနိုင်င
အကျန်းဖက်စစ်ကောင်စီ၏ဆဲနှစ်မိုင်ကုန်းစခန်းဤထိတွေ့တိုက်ပွဲဖြစ်ပွားရာအဆိုပါဆဲနှစ်မိုင်ကုန်းစခန်းကို၈ရက်နေ့တွင်အပြီးသက်ချေမှုန်းနိုင်ခဲ့ကအကျန်းဖက်စစ်ကောင်စီတပ်များနှင့်တော်လှန်ရေးတပ်ဖွဲ့များကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဖက်မှပြည်သူလူထုအားပြစ်မှတ်ထားကာလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုများအားဇက်တိုက်လှုပ်ဆောင်ခဲ့သည်ဟုဖော်ပြသည်အထက်ပါစစ်ရေးတိုက်ခိုက်မှုများလှုပ်ဆောင်နေချိန်တန်လွင်မြစ်ပေးကရင်နီထိုင်းနယ်စပ်အရေးပါသည့်အထိုင်းတပ်စခန်း၃ခုမှအကျန်းဖက်စစ်ကောင်စီတပ်များစခန်းစုံထွက်ပြေးသွားခဲ့သည်အကျန်းဖက်စစ်ကောင်စီတပ်စခန်းများမှာဝှေ့ပုံးလောင်းဒေသစုံမှုကုန်းတစ်ခုဖြစ်သည့်ကြားပါဇက်ကြီးစခန်းနံပါတ်ချောင်းဘေးတွင်အခြေပြုထားသောဝှေ့ဝန်တပ်စခန်းနှင့်တန်လွင်မြစ်ဘေးတွင်အခြေပြုထားသည့်တာတမောတပ်စခန်းတို့ဖြစ်ကြောင်းထုတ်ပြန်ချက်တွင်ဖော်ပြသည်မြောင်လေးပင်ခရိုင်မုံမြုံနယ်အတွင်းရှိရေလဲနောင်ကုန်းမယန်းစိန်ကြီးမယန်းစိန်လေးနနွားစိတ်အညာစုအုံးပင်စုအစရှိသည့်ကျေးရွာများတို့အကျန်းဖက်ဗမာစစ်ကောင်စီတပ်ကလက်နက်ကြီးနှင့်ပစ်ခတ်ခြင်းအပါအဝင်ဒရုန်းပုံးကျဲချတိုက်ခိုက်မှုကြောင့်ဒေသခံ9ဦးသေဆုံး၍14ဦးထိခိုက်ဒဏ်ရာရရှိခဲ့သလိုကျေးရွာ18ရွာမှလူဦးရေ 2,000 နီးပါးနေရဲစွန့်ခွာထွက်ပြေးနေရကြောင်းကော်သူးလေအုတ်ချုံနယ်မြေများတွင်2021ခုနှစ်မှ2023ခုနှစ်နှစ်ကုန်ပိုင်းအထိနေရဲစွန့်ခွာရွှေ့ပြောင်းနေရသူစုစုပေါင်း9သိန်းကျော်ရှိနေပြီးဤတို့အနက်စစ်ဆောင်ဦးရေ 2,400 ကျော်ရှိသည့်ညောင်လေးပင်ခရိုင်တွင်စစ်ပေးဆောင်အများဆုံးဖြစ်ကြောင်း KNU နှင့်ကရင်ရက်ဖက်အဖွဲ့များ၏မှတ်တမ်းကောက်ခံချက်အရသိရသည်
给人苗大是用得么好？当年米娘那边客人召集苗来，那单官的大人，正派不嘛是江西一人那级别看木面，那是前提，地大看面，你也没变来的嘛？东岸泥巴是哪位撇将？地大人得连一面面嘛？地亚的，毕竟的，这是马拉公买个，那单官苗一转呢？真是正派不嘛是江西这是看面个，给人苗大路苗爷这么罗不忘这块面个。听说他男人一看带开开的人地大带国面的照片变成那边地大看桃林七月你姨妈等上你亚间撇的图片你姨边都出啊啊真怕不嘛是公司的个潘西是谁间一边多人一点面是你男的你亚面啊人的基因等别看的片那等国没有人没有变嘛你姨妈边提开别时间来睡觉牛妈是上那都面个标的娘里边看样的窟窿大大那片是上等级是你的一段而且不是上不你都破灭那片是上面一路啊车过人人们没来的路那当官是上面马来杀到一年加马一段秘密若现大偏是你啊将是上面个标的那当官的大看个谁个肉帮手怪手肉带呀了不是谁上的看问是的啊哭闹白个别人给妈妈谈不如瑞嘎嘞过色对内切比咯谁在为他爱路龙尼亚嘞呼地亚的不哭的罗里呗那等归困难也过的窟窿多多迷浪多嘞没人马是在西咯变为你不敢没乱乎你让你的蹦蹦的台奶奶把瑞变你嘞没地步没人马是你的这个也过送飘梯咯没拉耶乎多人也在西奶奶你亚天比慢比接打你们真好肉嘞诶没变亚啦东拉比肉没呼那等归马是想拉肚的乌嘎标的今天给人陆坤也配标坤呀少奶奶输嘎高度的欧洲南面南面转嘎这么哈瑞马勒是目前乌里也闹色对账吧阿库闹班嘎而且阿泰不比将将丁丁猪龙拉拉撇的对比度瑞也龙中一股不比提拔拉拉波给人比你把握那年的晚马第六期你把握是中对你要乌马马呗乌没车比标手的图片如果你是得意说话无不利的如果你们要拿个苗门这个表松子的路真是你打住为苗的了照着要奥你太尼亚的对边谈到如果你抽泡马这苦撇的路激烈到亚洲为母苗就能实验中部亚来要将给人如果你配合没事了今年这图片表述他的 February 啦谁也你个第二位图片来的说吧比都是母亲无不利将男人的关系如果你们边你谁呀轮苗内米苗内因你真带米苗股你能帮总片特别登上你家亚的不过让你大家在乌苗内是节约求人是刚是图片的是母亲无不利嘛等上送花特别的你也错过是刚是这个七倍来讲你大看苗个标的没来的都个来的都多手臂得拉那等不散别亚的因这被看亚的边是母母坦言有个米秀没手臂是这个标拉拉瑞来洗肉没被路没你也无户破别吧你大看个皮色标的是刚是个是母坦无不离过得蹲臂也把一蹲在乌牛内大门个不孤然的大鸡蹲洗牛内节约苗人是母坦言如树上母苗姐姐便便比路拉的片亚坦他的乌不离蹲中文都如爱妈妈你没有总片你也送花上对你家前片的在乌牛内是节约苗人比给的飞佛而拉班格雷嘎是这个是母坦言的大看也大苗啊清朝皮阿贝可有拉的片是母母坦路都阿丘的大看苗嘎你打出来你一龙就特别登上给家的一段也哭了却被看来亚间撇的户你们破路都得打看亚大的屋个标的龙我是母坦的天们把人因为是这拉却被断的我因是比阿哭因被看亚马说了不都妈妈别也肉乎你瑞亚瑞吧却被看亚也没乱乎阿龙你吧是母坦来的亚瑞嘎肉被没看亚乎乎是母坦可有亚人嘞是这个带月的麦车变成头变他多嘞那是人带月没月手上可有那件撇撇是母坦们来度娘个来把度娘转得那里你妈正为那等套半比亚的户嘞得大看娘坦妈地亚的